alumni mình là đó Bell Education Institute phản ấy bên này chuyên dụ lại bài ấy thì ní video đi mà cả đó admission mà bài ấy thì database view này bắt tập video bây giờ bị tao mà về phía bài ấy thì database view mà cả đó thì đồ nhiều thì tên là ấy thì vào dữ liệu của phần đi này mà về phía bài ấy alo xin nó blue nước phần đi này rồi nhé anh nhìn xuống slash DATE rồi lại trên lại nhé thì mà Database Inline Full Page Reviews ở mà lấy phần tài liệu đồng chí của nó ở đây mà Database Inline này Full Page ở trong mình được đặt bây giờ mà lấy Nhìn dùng Database Inline dùng là phá đó Đây chỉ là nghe tu tí Tí page của phần đi ra page để mà về Đi vào lý được của phần đi lại ra bộ Ở lùm hộp của nó được của phần solution nó Slash DATA Full page đi cả đó Tất cả sub page anh nhìn nè, page đặc khu ở đây thật vô lại nào về phía bài ấy, đào dù ý, nằm về phía lại bé, phía tòa ý, thì nhà má, tiền tòa lại mẹ bỏ, xì xong. Phía tòa lũ áo của nền đề lý, xưa lại mẹ solution ý, thì má, cũng nó có phải đi lại đẹp page, không gian lý vũ page, tất cả khu nhìn nè, đưa em vào phía bài ấy, đào của má, Inline kèm theo trên này xuống đó, bí nạ sẽ tông dập này bá, bí tòa yên thân, yên chú, inline rồi hà lệ của này lại nhé. Inline bông dành yên kèm phía tòa yên của nó, đó là solution nhé. Thì view cái của phía trên này solution nhé, thì hà lệ sẽ tông dập lệ của này, bí tòa yên áo của xoay xa lại nhé, delete view rồi hà lệ sẽ. Đó là này, hà lệ một bộ tê bởi đặc khu lông phía trên này solution nhé, thì tê bởi mà xì nhé, thì sẽ thông sắc lý ở đoạn này cũng hay lại vì ở bộ mà đơn vị rồi hả chị ở là các tập khu lông tiêu mà tập khu lông tự tổng nó học bí đa số lúc trình nó tập khu chế gì mà và đây hả lý vị cũ sắp được tự đảm bị tổng làm bé thì cô trên thì phân đi mà số lúc trình nhiên thì nhà mà ở bóng sai lý trình bài ấy thì ở bóng sai lý mà số lúc trình nhiên và đi phân đi lôi ra lý số lúc trình nhiên Đó chỉ mẹ, nằm bó chỉ mẹ. Bên, xa lật lâu đùi à rẻ, mà chỉ xa lật ở đặc khu trên dịch vụ được đẹp bị tổng mà mẹ. Bên mà dùng property đi vào đó, thật sự là property đi vào đó, anh nhìn đâu một phần chi kế, đặc khu này, được đẹp bị chỉ mãi. Đó, đặc khu, tụi bật toàn là mẹ, bên, slash, địa chỉ, ok. Đó đâu có các bạn tham gia đồng mẹ thì không ra ba bị ta phải để nếm đi à mà đó ở đó sẽ bắt đầu trả lời xuống dưới con thật anh nhìn được trả lời đó ta đi các bạn không có trên bên đi để video đi con thật đi là bắt đầu lâu trả lời bài thì tôi lưu xuyên là chỉ chắc của đại học của theo mình xuống dưới Nói đi một nền lại bị tỏa lưu sinh đều đi properties với hạ định nền lại bị đều đi xuống đàn nền lại là bảo vệ Nhìn đấy mà nó có con trang dùng người gì thả đấy ao mà lại được quy định gì với loài của nó Bị tỏa lưu sinh nó áp bao nhìn này như này nhé Bị tỏa ý thật sự về hạ định của nền lại Bị nhiều nền lại nhạc Thế là của má của đi gặp thì nên mình để test số này ở đây mà thì playlist này tập nữa là nó change trên này sẽ hàng này cũng test số hàng này cũng nên lại ba bị toa nó thì nhà mà nên mình chơi rồi vào vào đi bị thì bên nó mà chỉ hàng này cả nó icon chơi rồi lại nó cũng chơi cái icon của dưới chơi rồi đó chơi rồi vào đấy ở bộ mà chơi mà bây giờ chẳng muốn biến cũng biến cho lại bạn mẹ bị toa nó chỉ thì nhà đấy cũng tổ chọn được đâu này đó sẽ có tiếp tục trong lại nhé thì nhé Now, that's the door machine, no, no property lead, no, number property lead with the body. Number property lead with the line, okay. It will be solution, no. Number bill, yeah, it's in Yama. Number or track, so we will be having one, no. Thì tôi lúc xin nhé, thì nhà mà ạ phụ Đã chế lại mẹ Đã xô yên Tông xô yên đó Đã lý bỏ là mẹ, đã gà đó Thì ạ là bá bộ dân này lúc xào Ok, lúc bá bộ dân mà giải phụ ạ là xô yên ạ là một nền lại Bí tòa yên, tư chế bộ bá tí dùy hạ của tất chân hình bá Bí nó, xô ạ xô yên nhà mà tù gà nâng bó xô yên lúc bá lúc
ပါလေပြလို့ရတယ်မဟုတ်ရင် ring ဆိုပြီးတော့လည်းပြလို့ရတယ်ပေါ့နော်အဲ့တော့ဒီနေရာမှာတော့ဘာလောက်ထားတာလဲပို့ number ဆိုပြီးတော့တစ်ချက်ပြောင်းပေးလိုက်ရင်ရိုးရိုးတန်းတန်း310ဆိုပြီးပေါ်လာမယ်ပြီးရင် ring ဆိုတာတွေက align ဒီ align နဲ့ပေါ်လာမယ်ပေါ့နော်အဲ့ဒါကိုမှပို့ကအခုတော့ဈေးဘာအနေနဲ့ပြန်ပြောင်းလိုက်မယ်ပြီး number format ဆိုတဲ့ဟာလေးတွေကတော့ number with comma comma နဲ့ကုတ်ထားတဲ့ number လေးပြီးရင် percentage နဲ့ပြလို့ရတယ်လို့ currency တွေနဲ့ပြလို့ရတယ်မနော်အခုတော့ဈေးကယူတဲ့ number ပဲပြလိုက်ပါမယ်ဟုတ်ပြီပြီးတော့ရင်နည်းနည်းတိုးချုံလုပ်လိုက်မယ်ပြီးရင်နောက်တစ်ခု property လေးကတော့ select ဆိုတဲ့ property လေးကိုနှဲ့လိုက်ပါတို့ select ဆိုတဲ့ property လေးကတော့ဒီနေရာမှာအသုံးပြုထားရမှာနော် category ဆိုပြီးတော့အဲ့တော့ဒီနေရာမှာအခုကထည့်ထားပြီးသားလို့ okay ကိုကပေါ့ဘူးမထည့်ထားဘူးဒီချင်းအာဒီနေရာမှာကိုယ်မှာလို့ရိုက်ထည့်လိုက်မယ်ပြီးသွားတာနဲ့ဒီ free ဆိုရဲဘေးနိုင်မှာပမာရှိရဲ့အဲ့ဒါလေးကိုကိုကထည့်လိုက်ပြီးရဒီနေရာမှာသူကနောက်တစ်မျိုးကိုကတောင်းထပ်ပြီးတော့ထည့်ခြင်းပဲ Roma အပြင်မှာ language ဆိုလို့ထည့်ခြင်းလည်းပေါ့ဒါပေမဲ့ဒီ category မှာကတော့ select လုပ်တဲ့နေရာမှာတစ်ခုပဲယူချင်လို့ရဖြစ်တယ်ထည့်လို့မရဘူးပေါ့နော်အဲ့တော့ဒီ lotion ဆိုတာကတော့ productivity 2ဆိုလို့ထည့်လိုက်ပြောပြီအကဲကိုအဲ့တော့2မျိုးတစ်ခုတည်းမကား2မျိုးရေးရေးချင်တယ်ဆိုလို့ရှိရင်တော့ဒီကနောက်တစ်ခုဖြစ်တဲ့ multi select ပေါ့ဒီ multi select ဆိုတဲ့ဟာလေးကိုထည့်လိုက်ပါချုံခဏလောက်လိုက်မယ်ဟုတ်ပြီအပေါ်ရချက်တင်သွားပါမယ် multi select ဒီနေရာမှာ creator ဆိုပြီးတော့လုပ်ထားရပါတော့ဒီနေရာမှာဟုတ်ပြီ closer panty pizza ရှိပါတယ်အဲ့တော့ okay ပုံဘူး pan နောက်တစ်ခု panty ရှင်လဲဆိုလို့ရှင်လည်းလည်းလေးပေါ့နော်နောက် panty လိုက်မယ် kill ဆိုပြီးတော့ရေးလိုက်မယ်ပြီးရင် create ဆိုပြီးရေးလိုက်မယ်အဲ့တော့ဒီဟာအကဲကိုဖျက်ချင်လိုက်ဒီအမားလေးကိုရေးလိုက်အဲ့တော့မတစ်ခုလုံးဒီတဲ့ဟာကိုမှတွက်ဖြစ်နေတာဆိုလို့ရှိရင်တော့ဒီ exactly 30ကိုနှိပ်ပါပြီးတော့ delete ဆိုတဲ့ဟာကိုနှိပ်ပေါ့ဟုတ်ပြီဒီမှာကတော့တယောက်နောက်ထပ်တယောက်နောက်ထပ်တယောက်ကိုဖန်ကြီးထားရင်ဖန်ကြီးထားတဲ့လောက်ကိုတွားပါတယ် select လုပ်နေရမှာပေါ့နော်အခုတော့ဆက်ကတော့တယောက်ပဲနှိပ်လိုက်ပါမယ်ဟုတ်ပြီနောက်တစ်ခုကတော့ service ဆိုတဲ့ဟာလေးဖြစ်ပါတယ်ဒါစကားတော့သူကအသုံးပြုပြလို့ရတယ်เนาะဒီမှာလည်းတစ်ခါရေးပြပြပြသားဆိုတော့အခုဒီမှာဆိုလို့ရှိရင် don't start တဲ့လုံးဝမလုပ်ရသေးတာလားနောက်တစ်ခုအနေနဲ့ဆိုလို့ရှိရင် in progress လုပ်နေစလားနောက်တစ်ခုကတော့ then ပြီးသွားပြီလားဆိုတော့အသုံးပြုရွေးချယ်လို့ရတယ်ပေါ့เนาะဒါသူ့မှာတစ်ခါရေးပြပြသားပုံပါပေါ့เนาะအဲ့တော့ဒီမှာရွေးချယ်ပြီးသားနောက်ကမှအတူချုံတစ်ခေါက်လုပ်လိုက်မယ်ပြီးရင်အပေါင်းလေးကိုနှိမ့်လိုက်ပါပြီးသွားရင်တော့သူ့ရဲ့အောက်မှာရှိတာက date take leave ရရအဲ့တော့ date လုပ်ကြည့်လိုက်မယ်ဒါကိုတော့အပေါ်မှာ collection ထားတဲ့နေရာလေးမှာတွားလို့နော်ဟုတ်ပြီဒီနေရာမှာသူလုပ်မဲ့နေရာကနှိမ့်လိုက်မယ်ပြီးသွားရင်တော့ဒီလိုပုံစံလေးပုံလာမယ်အဲ့ဒါကကို yes ကိုလည်းထည့်ခြင်းနော်ဒီပုံစံတိုင်းချက်တော့မယ်မဟုတ်ဘူးဆိုလို့ရှိရင်ကိုကဆုံးလေးရက်ပါထည့်ခြင်းနဲ့ end date လေးပါထည့်ခြင်း end date လေးကိုဖွင့်လိုက်မယ်ပြီးသွားရင်တော့အောက်မှာ time တကယ်အချိန်တိကျတာထည့်ခြင်းထားလို့ပြတ်တော့ခုလို့ဆရာမထည့်ခြင်းလိုက်တော့ပြန်ပိတ်လိုက်ပါမယ်။ဟုတ်ပြီပြီးသွားရင်ဆိုတော့ Saturday ဖြစ်တဲ့ February 25ဟုတ်ပြီနောက်တစ်ခုကတော့ Yeah တော့နောက် Okay ပြန်လှောက်လိုက်မယ်ပေါ့။ဒါဆိုရင်ဒီလိုစာကနေဆုံးထိတူအများကြီးနဲ့ပေါ်ပြပြီးတော့မှာနောက်တစ်ခုရေးထားဖို့အတွက်အရင်ဆုံးတိုးချုံလုပ်ပါမယ်။ပြီးသွားရင်အပေါင်းဟုတ်ပြီအဲဒါနောက်ကဟာလေးတွေကတော့အောက်မှာ passing ဆိုပြီးတော့ရှိတယ်ပေါ့။ဒီ passing ဆိုတဲ့ဟာလေးကတော့ဒါကိုတစ်ချက်နေပြီးနော်။ passing ဟုတ်ပြီဒီ passing မှာဆိုလို့ရှိရင်နှိပ်လိုက်ရင်ဒီမှာကိုက team work နဲ့လုပ်တယ်ဆိုလို့ရှိရင်တော့လူအများကြီးပုံမှန်ပေါ့နော်။အခုကတယောက်တည်းမို့လို့ကိုနာမည်တစ်ခုပဲပုံမှန်ပေါ့။ဒါလေးကိုလုံးလိုက်ရပါပြီ။နောက်တစ်ခုကတော့အားရှိအောင်လဲဆိုလို့ရှိရင် file media တွေ့လို့ရမယ်။ checkbox ပုံစံလေးတွေ့လို့ရမယ်။ URL ပုံလေးတွေ့လို့ရမယ်။အဲဒီ checkbox နဲ့ URL ပုံလေးတွေကတော့အပေါ်မှာတက်ထားရပါတော့။ဒီလိုပုံစံလေးပေါ့။ URL ကို direct link လေးတွေ့လို့ရမယ်။ checkbox ပြီးတော့ရင် done လုပ်လို့ရမယ်အားလုံးလေး။
โอเคแล้วเราไปทอดไปสูตรเชียเนาะเนาะปงใจนี้ property เดี๋ยวว่าชิมในสูตรเชียอีเมลตัวอย่างเมฟฟอร์ม formula relation rule up being created time ဒီ page လေးကိုဘယ်အချိန်တော့ဖန်တီးခဲ့တာလဲဘသူကဖန်တီးခဲ့တာလဲပြီးဘယ်နောက်ဆုံးအချိန် edit ခဲ့တာဘယ်အချိန်လဲပြီးနောက်ဆုံးကဘသူ edit ခဲ့တာလဲအဲ့လိုမျိုးတွေလုပ်လို့ရတယ်ပေါ့နော်ဟုတ်ပြီဒီမှာဆိုလို့ရှိရင်လည်းသူက view က view ကိုပြောင်းချင်ရောဒီအပောင်းလေးကိုတစ်ချက်နှိပ်လိုက်ပေါ့နော်နှိပ်ပြီးသွားရင်ဒီမှာ board view လို့ timeline view လို့ calendar view လို့ list view gallery view ဆိုလို့အဲ့လိုထပ်ထည့်ရရပေါ့ဒီလိုတဲ့ board view လို့တော့ရမယ်နော်ဟုတ်ပြီအဲ့တော့ဒါကိုရှင်းရှင်းပြဖို့ဆိုတော့အပေါ်မှာအများဆုံးဖိုင်တွေတိုင်းအားလေးကိုတစ်ချက်ပြပေးပါမယ်အဒီမှာဆိုလို့ရှိရင် board view ဆိုလို့ရှိရင်ဒီလိုပုံစံလေးဖြစ်မယ် timeline view calendar pin list gallery ဒီမှာတော့ gallery ကဒီလိုပုံစံမျိုးဆိုလို့ရှိရင်တစ်ခါတည်းပုံတွေပါမိသားဖြစ်နေတယ်ပေါ့နော်ဒါကပုံအမူလုံးချက်ထားလို့ပေါ့အဲ့လိုမျိုးပုံဘူးငါကပုံကဘယ်လိုရွှေ့နေလဲဆိုလို့ရှိရင်ဒါလေးကိုတစ်ချက်ပြပေးပါမယ်ဒီနေရာမှာ gallery view လေးကိုနှိပ်ကြည့်လိုက်နောက်အသစ်တစ်ခုဖန်တီးလိုက်မယ်ပြထားပါတော့အတော့ဒါကိုချိန်ပါဦးဟာဘာမှတော့ပြထားလိုက်မယ်ဟုတ်ပြီအဲ့ဒါကဘာကဘုကကာဗာလေးကိုပြောင်းခြင်းနဲ့ဆိုရှင်အရင်ဆုံးဒါကို grammar ရဲ့ဒီကာဗာလေးကိုပြောင်းပါ။ကာဗာမှာအရင်ဆုံးအခုပေးထားတဲ့ဟာရေးတိုင်းနဲ့လုပ်လိုက်မှာပေါ့နော်။ဒါဆိုရင်ဒီမှာကာဗာပြောင်းသွားပြီ။အဲ့ဒါကဘာ။ဓာတ်ပုံတွေမမြင်ချင်ဘူး။ဓာတ်ပုံတွေဖြောက်ရှင်နဲ့ဘယ်လိုလုပ်ရမလဲဆိုလို့ရှိရင်တော့ဒီဒေတာကအဆက်ကလေး30ကိုနှိပ်လိုက်ပါ။ပြီးသွားရင်ဒီ view ထဲမှာ gallery view ဆိုတဲ့ဟာကိုနှိပ်မယ်။သူအောက်ကိုဝင်သွားပြီဆိုတာနဲ့ဘာတွေပုံရှိမလဲဆိုလို့ရှိရင် cut view ဆိုတဲ့ဟာလေးရှိအခုလောဆယ်ပုံမြင်မရတယ်ဆိုတာ page cover အနေနဲ့ပြန်ထားလို့ပါနော်။ကဲပုံကဒီတိုင်းပြောင်းမဲ့ထားခြင်းနဲ့ဆိုပြီးနားလို့နေပါ။အဲ့ဒါကိုမှထပ်ပြီးတော့ page content အနေနဲ့ပြမယ်ပေါ့ဒီပုံစံ။ဟုတ်ပြီ။အဲ့တော့အခုလောဆယ်ကတော့ cover အနေနဲ့ထားလိုက်ပြီ။ page card size ကိုလည်း small medium လားဆိုပြီးတော့ရွေးလို့ရတယ်ပေါ့။လောဆယ် medium ထားလိုက်ပါမယ်။ဟုတ်ပြီ။အခုဆိုလို့ရှိရင်တော့ notion မှာပါတယ် database view နဲ့ပတ်သက်ပြီးတော့ပြောပြပေးသွားတာပဲဖြစ်ပါတယ်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ် bye